Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Sport မြန်မာ YouTube Channel နေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်မြန်မာနိုင်ငံကအိမ်ရှင်ဖြစ်လက်ခံကျင်းပမယ်၃နိုင်ငံဖိတ်ခေါ်ဖလားပြိုင်ပွဲကိုတော့မနေ့ပြန်ဇွန်လ3ရက်နေ့မှာမြန်မာအသင်းနဲ့ဥပက္ကစ္စတန်မျိုးသမီးအသင်းတို့ကတိုးနာအားကစားကွင်းကြီးမှာရှင်ပြိုင်ကစားကြတော့မှာပဲဖြစ်ပါတယ်အဆင့်တမတ်ချက်အရကောင်းဟမှုတွေတိတ်မရှိတဲ့ခြေရည်တူအသင်းတွေဖြစ်လို့ဘယ်အသင်းကအသာစီးရသွားမလဲဆိုတာရင်ခုန်စားစရာပါပဲဒီနေ့ဒီဗီဒီယိုမှာတော့ဒီနဲ့တင်းရဲ့အားသာချက်အားနည်းချက်တွေကိုအသေးစိတ်သုံးသပ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့အင်ရှင်မြန်မာမျိုးသမီးအသင်းအကြောင်းကိုစပြီးပြောကြရအောင်။မြန်မာအသင်းဟာအာဆီယံဒေသတွင်မှာထိပ်တန်းဆင်းရှိပြီးစုဖွဲ့မှုအားကောင်းတဲ့အသင်းတစ်သင်းပဲဖြစ်ပါတယ်။ပထမဆုံးအားသာချက်ကတော့မိမိတို့ပြည်သက်တွေရှိမှကစားရမှာဖြစ်လို့ကစားသမားတွေအတွက်စိတ်သက်ပိုင်းဆိုင်ရာအပြေးအဝတွန်းအားရှိမှာဖြစ်ပါတယ်။ရာသီဥတုအားသာချက်ကလည်းအဓိကအချက်ပါ။မြန်ဆန်ပြီးတော့နားလည်မှုရှိတဲ့တွဲလုံးများမြန်မာသင်းဟာကစားသမားအဖွဲ့အစည်းမှုတက်တန်းကြမြင့်တဲ့ကြောင့်တဦးနဲ့တဦးနားလည်မှုအလွန်ကောင်းမှုပါတယ်။ကိုင်းနေတဲ့တိုက်စစ်မှာမြန်ဆန်တဲ့အပေးယူတွေနဲ့တောင်ပန်ဖြတ်တင်ပေါ်တွေမှာမြန်မာသင်းဟာဒီကလက်နက်တွေပဲဖြစ်ပါတယ်။အားနည်းချက်ကိုပြောရမယ်ဆိုရင်ဥပက္ကစ္စတန်အသင်းနဲ့ရှင်မြန်မာအသင်းကစားသမားတွေကအရက်မောင်းတဲ့ခဏကိုကြီးထွားမှုပိုင်းမှာအားနည်းမှုတွေရှိနေတာကိုတွေ့ရပါတယ်။ဒါကြောင့်ပဖုံးချင်းရှေ့တိုက်တရားနဲ့ဘူခံစစ်နေရနေတဲ့နေရာတွေမှာရုန်းကန်ရနိုင်ပါတယ်။ပွဲတော်များများမှာခွင့်ရည်တွေအများကြီးဖန်တီးနိုင်ပေမဲ့ဂိုးဖြစ်ပြောင်းလဲနိုင်စွမ်းဘိုက်မှာလိုအပ်ချက်တွေရှိနေစေဖြစ်လို့ဒီပွဲမှာခွင့်ရည်ကိုအမိရအသုံးချဖို့လိုပါလိမ့်မယ်။တစ်ဖက်ကဥပက္ကစ္စတန်အသင်းကိုကြည့်ရအောင်သူတို့ဟာအလဲပိုင်းအာရှရဲ့ဖွံ့ဖြိုးတိုးတက်မှုအမြင့်ဆုံးအသင်းတစ်သင်းပဲဖြစ်ပါတယ်။ဥပက္ကစ္စတန်ကစားသမားတွေဟာဥရောပစတိုင်ခန္ဓာကိုယ်ထွားကြိုက်မှုရှိပြီးအမြင့်ဘော်တွေကြက်ခတ်မှုကိုအသားပေးကစားကွက်တွေမှာအလွန်တာလွန်မှုရှိပါတယ်။တောက်ခံဘောနဲ့ပြတ်တံဘောတွေကနေတစင်းကိုတွင်းယူနိုင်စွမ်းမြင့်မာတဲ့လူတွေပဲဖြစ်ပါတယ်။သူတို့ရဲ့ကစားသမားတချို့ဟာပြပကရက်တွေမှာတွားရောက်ကစားနေတာကြောင့်ပွဲကြီးပွဲကောင်းတွေကိုတီတီငိမ့်ငိမ့်နဲ့ရင်ဆိုင်နိုင်စွမ်းရှိကြပါတယ်။ဥပက္ကစ္စတန်လူမျိုးတွေရဲ့အားနည်းချက်ကိုပြောရမယ်ဆိုရင်ဇွန်လရဲ့မြန်မာနိုင်ငံရာသီဥတုဟာပူပိုင်းဆူဆိုတာကြောင့်ဥပက္ကစ္စတန်ကစားသမားတွေအတွက်ဒီကားဆင်ဖော်မှုတစ်ခုဖြစ်လာနိုင်ပါတယ်။ပွဲချိန်ကြာလာတဲ့အမျှသူတို့ရဲ့ကြိုက်ခိုင်မှုတွေကကျဆင်းသွားနိုင်ပါတယ်။ခြုံငုံပြီးတော့သုံးသပ်ရမယ်ဆိုရင်ဒီပွဲဟာတသိန်းနဲ့တသိန်းအားသာချက်ချင်းမတူညီတဲ့အတွက်အလွန်ကြည့်ကောင်းမဲ့ပွဲတစ်ပွဲဖြစ်လာပါလိမ့်မယ်မြန်မာသင်းဟာပွဲလေကိုထိန်းချုပ်ပြီးရရှိလာတဲ့အခွင့်အရေးတွေကိုအပိုင်ဆုံးတတ်နိုင်အင်ရှင်ပြည်သက်တွေရှိမှအောင်ပွဲခံနိုင်မှာဖြစ်လို့ဥပက္ကစ္စတန်အသင်းကလည်းသူတို့ရဲ့အမြင့်ဘောအနေကိုတေချာသုံးချသွားနိုင်ပါတယ်ကျွန်တော်အနေနဲ့ကတော့အင်ရှင်မြန်မာမျိုးသမီးအသင်းဟာပြည်သက်အားနဲ့ကစားကွက်အသာစီးရယူမှုကြောင့်နှစ်ကိုတကူဒါမှမဟုတ်တကိုကူးမကြီးဆိုတဲ့ရလဒ်နဲ့အနိုင်ရရှိသွားမယ်လို့ခန့်မှန်းချင်ပါတယ်။ဒီဘက်ပြည်သူဘောလုံးနိုင်ရှင်များအနေနဲ့ကတော့မြန်မာအသင်းနိုင်ပါမလားဥပက္ကစ္စတန်အသင်းကပဲအသာရသွားမလားကိုမက်မှာခန့်မှန်းချက်ပေးခဲ့ကြပါဦးခင်ဗျာ။မြန်မာလူရေးစင်မျိုးသမီးအသင်းကိုအားလုံးအတူတူအားပေးကြပါစို့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့စီစဉ်ကောင်းများကိုဆက်လက်ကြည့်ရှုဖို့ကျွန်တော်ရဲ့ channel လေးကို like and follow လုပ်ခဲ့ပေးဖို့အတွက်အထူးမေတ္တာရက်ခတ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်